打雷就。哦，sorry，好，修嘞。ဖူးမလား 啥？ ဖူးခုမမမီလား 哦，好，鲁妈那呢对，打来吧嘛。 ဖူးဟုတ်ပါရဲ့ဖူးอ่ะမလိုက်ချင်ပါ 表选你的主不瓦的哈，路路归飘挂，寻马真正的人没也追过大，对他此处许不了，你的内容的妈妈，受伤不忍泪也擦斑马。 အမေခမင်းစားမယ်လေဘာလို့ ဟောမေမိဘူးတိုင်လားတိုင် ဟောပေး ဒါလေးပြအောင်တက်လိုက်အောင်မေပြီးမှစားမယ်လေ ပေးအဲ့ဒါတတ်လိုက်မယ်ထားလိုက် ဘာဖြစ်လာပြန်လို့ မေကိုပြောစရာရှိတော့ အေးပြောသားလေးဘာဖြစ်လို့တော့ သူမြတ်တာအိမ်သွားရရတယ် အေး လူနဲ့တွေ့ခဲ့တယ်တော့ လူနဲ့တွေ့ရပြန်တော့နေရပဲမေလေးတွေဘယ်လိုအော်ဒီပြော မေသမီးဖူးငယ်နဲ့တွေ့ခဲ့တာ ဟဲဖူးကိုတွေ့ခဲ့ပြီ ဟုတ်တယ် ဟေးတားရတော့မခေါ်ဘူးလားတွေ့ရင်ပြောတော့လေအိမ်လေးပါရေးလင်းလာလို့မင်းမာတယ်လို့ပြောလိုက်မေလေးသတိရနေတာ မေရတဲ့တတိရနေပါဗျာသူကတားအောင်ဖတ်မလို့ ဘာလို့လားတားတော့မလို့ဆက်ဘူးလား တားတော့နော်ဆိုတော့ तू ကမသိတယ်လို့နဲ့မသိပါဘူးဗျာမေကတတ်သူတတိရနေရဗျာ ဟုတ်လား တာအဲ့နဲ့စိတ်မကောင်းဖြစ်နေတာ ဟုတ်လားမသားလေးရေသူကအရင်တော့သားနဲ့တွေ့ခါစားလေသူ့စိတ်ကပုံမှန်မဟုတ်ဘူးလေအခုသူ့မှာနေကောင်းနေတဲ့အချိန်လေးကိုအဲ့လိုဖြစ်နေတာရှိမှာပါခွင့်လွတ်လိုက်ပါဒါအခုဘာလို့ချင်လဲငါသားနေစိတ်မကောင်းဘူးဆိုတော့အမေကဘာလုပ်ပေးရမလဲ ဟာမေ အေးအားလုံးနဲ့ မင်းစီမှာသူ့ဖေးဖုန်းနံပါတ်ရှိရမို့လား အော်အေးဟုတ်သားပဲအမေလည်းသတိရပြီရှိတယ်ငါသားဘာလို့ချင်လို့လဲငါသား တာအိုက်ဖုန်းနံပါတ်ပေးလို့ရတာသူ့အိမ်ကိုဆက်တယ်ချင်းလို့ ပေးမှာပေါ့သားရဲ့သားဆက်လေးသားဆက်အမေပေးမယ်နော်ပေးမယ်မရှာပြီးပေးမယ်နော် ဝန်တာလိုက်တာမင်းကဲအဲ့ဒါတော့နဲ့ဖင်သွားဆောင် အေးဟုတ်ပြီမရှိပါ ဟုတ်ဖူးခဲ့လို့ရလားမသိဘူးမြတ် အေးဟုတ်ပါတယ်ကွယ်ဘယ်နဲ့တွေ့ချင်လို့ ဟုတ်ဦးလေးတော့အောက်ခက်မှာဖူးခဲ့ကြောက်သွားတော့လေ66ခဲ့အိမ်ရပါ အေးဟုတ်တယ်ဦးလေးပါပြီဦးလေးလည်းမတော့ဘောဘုန်းတော်ကိုကိုတက်ပြီးကြားတယ်လည်းကြားတာမတွေ့ဘူးတော့ပါအေးလည်းပြောကြလိုက်ပါဦးလေးလည်းဦးလာမကျတဲ့ကိုလည်းကြားရတယ်အေးမဒီသားတော့ဒီကုတ်တယ်ဒါတွေ့တယ်ဦးမယ်နော် ဟုတ်တကယ်လားဦး အေးတကယ်ပေါ့ကွယ် ဟုတ်ဖူးခဲ့ကိုခေါ်ခဲ့ပါနော် အေးခေါ်ရမယ်ငါတို့မင်းပြောလည်းချက်ပြောလိုက်အောင်နော် ဟုတ်ဦးလေးအဲ့ဒါပဲနော်ဦးလေး 爹地，他别个过养你呀嘞。 အေးသမီးရေဒါအရင်သမီးတိတ်မေတော့သမီးကိုကြီးဆောက်ရှောက်ခဲ့တယ်အောင်ခန့်တို့ရက်ွက်ရောက်နေတာသမီးရေ 听一个噶， ဟုတ်တယ်သမီးအဲ့ဒါဖေတို့ကအခုသူတို့ကျေးဇူးဆက်ဖို့လာတာလေသမီးအောက်ခဏဆေးအောင် 了，爸妈不要娘不要呢，一个噶嘞，手别等你呀呗。 ဒီမှာသမီးရေအောက်ခဏဆေးအောင်နော်သမီးအေးခဏခဲအောက်ဆေး 好好，爹地。 ကျော်မောကျွန်တော်ဦးမြတ်သူပါ ဟမ်သမီးဘူးခဲ့လို့လားဦးမြင့်သူလို့ဟိုကြွားပါရှင့်ကြွားပါအိမ်ထဲတောင်းတယ်ကြွားပါ အေးဒေါ်ရင်မွေဟိုနိုင်ငံရသွားစေကူဘာညာနဲ့ကျွန်တော်လည်းနည်းနည်း
ကြားသွားတော့ကြတော့ဒေါ်ဝင်းမွန်တို့ဘက်ကလည်းမိတ်တွေဖြစ်သွားတယ်ဗျ ကဲပါသူလည်းဖြစ်တတ်ပါတ အဲ ယ်ဗျာ အခုလည်းဟိုတနေ့ကဒေါ်ဝင်းမွန်ရဲ့သားလေးမောင်ထန့်နေပြီးတော့ကျွန်တော်စီဖုန်းဆက်တာနဲ့အကျိုးကြောင့်တတိယပြီးတော့ဒေါ်ဝင်းမွန်တို့စီကိုလာပြီးတော့ကျေးဇူးဆိုင်ရင်းနဲ့သမီးလေးကခေါ်လာတာသမီးလေးကတော့အခုတော့အတိတ်ကိုတတိယသွားပြီပေါ့ ကျမတို့ကလည်းသူ့ကိုသတိရနေတာသမီးလေးနေကောင်းသွားပြီလားမင်းကိုသတိရလားသမီးဖေးဖေးကိုမှတ်မိလားတခြားချိတ် ဟုတ်သိတော့ မှတ်မိလားဟုတ်လားဒီဘောသမီးလေးအိမ်ကနေငါမကောင်းတာခုနေကောင်းသွားပြီဝမ်းတော့ဝမ်းသာပါတယ်အမေတို့ကိုမမှတ်မိတဲ့အတွက်စိတ်မကောင်းတာပဲရှိတာပါမိသားလေးရောမောင်ခန့်ကိုမှတ်မိလားသမီး မမီပဲ အေးအမေခေါ်ပေးမယ်နော်ဒါသမီးလေးကြည့်လိုက်ပါ ဒေါ်ဝင်းမွန်ရဲ့ဒါလေးကတော့ကျွန်တော်တို့ဘယ်လိုမှသဘောမထားပါနဲ့ကျွန်တော်တို့ဒီလိုအပ်တာလေးတွေဒေါ်ဝင်းမွန်တို့တော့ဝယ်လာတာပါ ဟုတ်ကဲ့ပါအဲ့ဒါတွေမလိုပါဘူးရှင်ကျမတို့ကဒီကလေးကိုပဲတာရောစင်ရှိ ဒီပါဗျာကျေးဇူးတင် ပုံ ပါ လုံးဆောက်ရှောက်ထားပါတာသမီးကိုရင်းစားပြီးသားလေးမလိုပါဘူးကျေးဇူးလက်တင်ပါဒါရေအောင်ခက်ရေဒီမှာအဲ့ဒါရောက်လေလာကြည့်ပါဦးဘယ်သူလဲဆိုတာလာကြည့်ပါဦးဟုတ်ကဲ့ပါဦးဒါရေ ဟုတ်နေလား ဒီမှာကလာပါမကြည့်ပါဦးဘယ်သူလဲလို့ ဖူးငယ်တို့ရတယ် အေး ဖူးငယ်ဒီတကယ်ရောက်လာရင်တော့အနုမျောနေတာဒီကောင်မှတ်မိလားဒီချာစဉ်းစားပါအောင်ဒီနေ့ကဟိုမှာတွေ့ခဲ့သေးတယ်ဒီ University မှာ အော်မင်းကတွေ့ခဲ့တယောက်လား ဟုတ်တယ်လေဒီကောင်မမှတ်မိကြအောင်လုပ်တယ်နော် အော်တကယ်မမီလို့ပါရှင် ဒါပြောပြလေသူဖြည်းဖြည်းချင်းပြောပြအောင်နော်သမီးသူ့မမမီဘူးလားသမီးတို့လည်းရမ်းပါလေသူတို့ပဲဒီအိမ်မှာသူနေလားသမီးစဉ်းစားကြည့်ပါဦး ဟုတ်ခဏစဉ်း စဉ်း စား စားပါဦးနေရတယ် စဉ်းစားလို့မရဘူးဒဲဒီခေါင်းလေးရန်မူးလာပြီးစဉ်းစားရလေဒီလားမင်းရလို့ပါ သမီးရဲ့တစ်ခါတော့ဒီမှာနေခဲ့ဘူးတယ်လေသမီးမှတ်မိဘူးလား ဟုတ်တကယ်မမမီလို့ပါရှင် sorry ပါနော် အဲ့သူကိုတနာတယ်ဆိုရင်လေစဉ်းစားဖို့ပေးလိုက်အောင်နောက်မှပဲအမေတို့စူးစမ်းကြအောင်ပေါ့နော် သမီးကောင်းမှုနေတော့နော်ခဏခွင့်ပြုပါဦးနောက်မှပြန်တွေ့ကြတော့ပေါ့နော် ဟုတ်ကဲ့ ကဲလာသမီးလာသမီးလာသမီးပြောင်းသမီးရဲ့ တားလိုက်ပါဦး ဒီကောင်းအောင်နေနော်သမီး အေး လေး သမီး နော် လာဟုတ် အဲ့ဒါနဲ့စိတ်လျှော့လိုက်တော့ မေဖူးငယ်ခေါ်ပေးပါဟောင်းမှာသွားပြီ အေး တောင်းမမီဘူး အဲ့လေစိတ်လျှော့လိုက်ပါစိတ်လျှော့လိုက်ပါသူပြန်လာမှာပေါ့နော်တားစိတ်နေတာမြစ်တာရင်နားလည်းပဲမှတ်မိလိုက်ပြီပြန်လာမှာပါတားရဲ့တားစိတ်ကိုလျှော့လိုက်နော်တားနော်နေမှာပါတယ်တားရဲ့ ဟောဖူးငယ်ဒီငါ့ကိုတကယ်မှတ်မိတာဒီပါဒီငါ့ကိုတကယ်မှတ်မိပြန်လာမယ့်ရက်ငါစောင့်နေပါ အားလေးရဲ့စိတ်လျှော့လိုက်ပါတင်းလေးတော့တားစီကိုသူတတိယပြီးပြန်ရောက်လာမှာပါနော်တားလေးစိတ်လျှော့လိုက်ပါနော်